လုံးဆိုင်လင်းတဲ့ပေတွေကဏ္ဍကနေပြီးတော့ပြန်လဲကျေစုလိုက်ပါတယ်အခုတော့မှာဆိုလို့ရှိရင်တော့တရုတ်ဆောင်နေယူဝင်လက်ကနေပြီးတော့ဒီသူငယ်ငယ်ကပေါ့နော်ဆိုင်လင်းဆောင်ပေးပွဲတုန်းကလုတ်ခဲ့မှုတဲ့ဘီဒင်းရေရီယာနဲ့ပတ်သက်တဲ့အတွေ့အကြုံအကြောင်းလေးဒါဆိုဆောင်ပွဲသွားပြေကန်လေးဆိုရွက်တွေတဘီဘန်နေပန်အားရောပါတော့အဲ့လိုမျိုးလေးတွေတော့ရှိရပါတော့အဲ့တော့ဆိုကိုရလည်းရှက်ရှက်တယ်လေနော်ကြောင်သူလေးတွေအပြိုပေါက်လေးဆိုတဲ့အခါကျတော့ပန်ကျင်ဦးဆိုတဲ့မဟုတ်ပန်ဝါပဲအဲ့လိုမျိုးလေးပေါ့နော်ဆိုပြီးလို့ရှိရင်ပေါ့နော်သူတို့ရှူတင်တစ်ခုမှကြုံတွေ့ခဲ့ရတဲ့ပရာလောကနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြပေးထားတာဖြစ်တဲ့အတွက်ကြောင့်ဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်။ဘေဒီကတော့နေရင်းနေနေဆိုတော့အမြဲတော့နေမေးဖြစ်တာမျိုးတော့မဟုတ်ပေမဲ့တကယ်လို့ပေါ့အရေးကြီးကိစ္စအကြောင်းရှိမဲ့ဆိုရင်တော့နေဘေဒီမေးဖြစ်တယ်ပြီးတော့ကြာဘေဒီဆရာကြီးရဲ့ပြောတဲ့ဒါရှေ့တရားတို့ဘာလို့ဆိုတဲ့နေလုတ်ဖြစ်တယ်ပေါ့နော်ဟုတ်ရဲ့တရားအနေနဲ့ဆိုရင်တော့နေအရင်ကြီးတော့နေအများကြီးတော့အလိုမှတ်တရားတော့မရှိပါပဲနေ10တန်းဆိုရင်တော့ဒါ10တန်းဆောင်ပွဲဖြေခန့်နေရဲ့ဆိုရင်တော့ဟိုမေတွေကတောက်လျှောက်တော့သွားပြီးမေးပေးရပေါ့နော်ဆိုတော့အဲမေတို့ရဲ့10တန်းဖြေတော့လေသူတို့မေးပေးရပြီးွားရင်အရွက်တွေလေပန်အားလေဒါဆိုရင်ဆောင်ပွဲသွားဖြေခန့်နေဆိုရွက်တွေတော့တပီပန်းနေပန်အားရောပါတော့အဲအဲ့လိုမျိုးလေးတွေတော့ရှိရပေါ့နော်အဲ့တော့ဆိုကိုရလည်းရှက်တယ်လေနော်ကြောင်သူလေးအပြိုပေါက်လေးဆိုတဲ့အခါကျတော့ပန်ကျင်ဦးဆိုတော့မဟုတ်ပန်ဝါပဲအဲ့လိုမျိုးလေးပေါ့နော်ဆိုတော့အဲအဲ့ဒါလေးတော့အမှတ်တရရှိပါရဲ့ဟုတ်ရှုံပါတယ်မြင်တရတော့အများကြီးရှိမှာပဲပေါ့เนาะဆိုတော့လောကမှာဆိုတော့အဲ့အားရတော့နေယုံကြည်ပါရဲ့ရှင့်ဟုတ်နေရောအဲ့လိုနေတိုင်းရိုက်ကြီးကြုံပါတော့မရှိဘူးဒါပေမဲ့အဲ့လိုပေါ့နေကြီးမေတို့မမတို့ဆိုရင်နေရအဲ့တော့ငါရိုက်တဲ့အစာဦးပြက်ကြီးတစ်ခုပေါ့เนาะအရင်ခေတ်တုန်းကအဲ့လိုမျိုးမင်းရှေးဟောင်းလူတွေနေခဲ့တဲ့အိမ်မှာနေရိုက်ကူးရေးလောက်ရတယ်ပေါ့เนาะဆိုတော့ကြောင်ညာရိုက်လေးပဲအဲ့တော့ဆိုလဲအဲ့တော့နေရအပေါ်ထဲမှာရိုက်နေတယ်ဆိုတော့မမေနဲ့မမနဲ့အောက်ဆင်းသွားတော့အဲ့လိုလှေကားကြီးပေါ့เนาะရှေးဟောင်းလှေကားကြီးရဲ့နောက်ကအဲ့လိုကလကားကြီးနောက်မှာလို့ခြေတောက်တွေသွားနေရပါတော့အဲ့လိုမျိုးတွေတော့မြင်ရအမေနဲ့မမနဲ့ကြောက်ပြီးတော့အပေါ်ပြေးတက်လာအပေါ်မှာတော့ရိုက်ကူးရဲ့အဖွဲသားတွေအများကြီးရှိတဲ့အတွက်ကြောင့်ပေါ့သူတို့အဲ့လိုမျိုးတော့နေတို့ရင်မစုံရအောင်ဒါပေမဲ့မေတို့ရင်မြင်ခဲ့ရအောင်ပြောပါကြရဲကိုလည်းစက်သိမ်းထားရပေါ့နော်အဲ့လိုအဓိကတော့သူတို့မေတ္တာပို့ပြီးအမျှဝေရပါပေါ့နော်ဆိုတော့ဒါလည်းကို့ကိုထောက်ရှက်တာမဟုတ်ဘူးဒါသူတို့လည်းပုံမှန်သွားလာလေကြပဲဆိုတော့ကိုကတော့ကိုတကယ်မြင်တော့အဲ့လိုမျိုးပေါ့မေတ္တာပို့အမျှဝေပေးလိုက်တယ်ဆိုတော့သူတို့လည်းတာတူးခေါ်ကြပါပေါ့ဟုတ်ဟုတ်အနုပညာရှင်နေတဲ့ဘာသာရေးကတော်တော်လေးကိုအရေးပါပါတယ်ဆိုတော့နေတို့ဟိုဒီအလုပ်တကူအောင်မြင်ဖို့ကြတော့နေတော့နုပညာရှင်မှာတော့ကံဉဏ်ဝရိယပေါ့နော်ဒါရဲ့အကုန်လုံးပြည့်စုံအောင်ပြည့်စုံမှသာနေတော့နေရာတစ်ခုပေါ့နော်နေရာတစ်ခုရောက်မှဖြစ်တဲ့အတွက်ကြောင့်ကိုယ့်ဘက်ကစူးစမ်းနေလို့လည်းမရဘူးဘေးကဘာသာရေးထောက်ပံ့ကံထောက်ပံ့ဒါရဲ့အကုန်လုံးလိုတယ်လို့နေထင်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့နေတော့ဘာသာရေးကိုပေါ့နော်ဆိုတော့တခြားသူတွေလိုမျိုးအများကြီးတည်းတည်းဟိုမလုံးနိုင်ဘူးဆိုရင်တော့ပုံမှန်နေတော့ဘုရားရှိခိုးတဲ့ပြီးတော့နေရွတ်တဲ့ခါတာလေးရှိရပေါ့နော်ဆိုတော့ဒါလေးရွတ်တဲ့ပြီးတော့ပတိစိတ်တာတော့ပါတော့အဲ့လိုမျိုးတော့နေတောက်လျှောက်လို့ဖြစ်ပါရဲ့ရှင်ဟုတ်နေရတော့အတိအကျကတော့ပေါ့ဖျားစာပေါ့တော့တောက်လျှောက်တစ်ခုခုဆိုနေကားမောင်းတာရောအိမ်ဆိုဟိုင်ဝေးလမ်းနေနေကားမောင်းတာပါလို့ဆိုနေဖျားစာလေးပဲယူပြီးတော့ပေါ့နော်တောက်လျှောက်ပြီးွားရင်ဖျားကိုဦးကောင်းပေါ်မှာပန်းစင်ပါတယ်ပေါ့နော်ဆိုပြီးတော့နေဖျားကိုတလန်လုံးပင့်သွားတယ်ပေါ့နော်ပြီးွားတောက်လျှောက်ဖျားစာယူပြီးတော့အဲ့လိုမျိုးကအတိအကျတော့နေတော့ကားမောင်းတာရောဟိုင်ဝေးသွားရင်အန္တရာယ်များရဲ့လေနော်ဆိုတော့အဲ့လိုမျိုးလေတော့နေသွားတယ်ပြီးွားတဲ့အခါကျတော့အတိအကျနေအလုပ်တွေပါလေလုပ်မယ်ပြီးတော့အရေးကြီးတဲ့အလုပ်တွေပေါ့ casting တွေပါလေရှိမယ်တော့တို့ဆိုရင်လည်းနေဒါဖျားကိုထောက်ချက်တေချာလေးရှိခိုးပြီးွားတော့ဆောက်ရှောက်ပေးဖို့အတွက်အဲ့လိုမျိုးလေးပဲနေဟိုတိုက်တယ်တာပေါ့နော်ဟုတ်နေဘာနာမနော်ရတီဗီကိုကြည့်ရှုနေကြတဲ့ပရိသတ်တွေအကုန်လုံးနေရကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်အခုလိုမျိုးနေကိုချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်ပေါ့နော်ဆိုတော့နေလည်းနောက်ပိုင်းအများကြီးစူးစမ်းသွားပါမယ်ဆိုတော့ပရိသတ်တွေလည်းဆက်ပြီးတော့နေကိုအားပေးကြပါဦးဝေဖန်ပေးကြပါဦးလို့နေရပြောချင်ပါတယ်ရှင်အားလုံးပဲစိတ်ချမ်းသာကိုကြမ်းပါကြပါစေရှင်ဟုတ်